ဆယ်စုနှစ်များစွာကလက်နက်ကန်ပြည်ပခါတွေဆိုးရွားတဲ့အစိုးရတွေနဲ့စီးပွားရေးကြက်တက်မှုတွေကြောင့်ထောင်ပေါင်းနဲ့ကြီးတဲ့မြန်မာပြည်သူပြည်သားတွေဟာမိရဲ့ရွာဌာနေကနေဆုံးခွာခဲ့ကြရပါတယ်စစ်တပ်တွေရဲ့လှုပ်ရှားထိုးစစ်ဆင်မှုတွေကြောင့်အရှေ့ပိုင်းမြန်မာနိုင်ငံမှာလူရေ9သိန်းနီးပါးဌာနေနဲ့ပြစ်ခဲ့ကြရပါတယ်မိမိရဲ့ရွာမှာကြုံတွေ့ရတဲ့ပြည်ပခါတွေဆာလောင်မှုတွေယောဂါတွေအနံကျင့်ပြင်းထန်မှုတွေနဲ့စင်ရဲမွေးတေမှုတွေကနေလွတ်မြောက်ဖို့မိသားစုအတော်များများဟာထိုင်းမြန်မာနယ်စပ်ကိုဖျက်ကျော်ပြီးပုံမှန်ကောင်းမွန်တဲ့ဘဝကိုရရှိဖို့မျှော်လင့်ချက်နဲ့ရှာဖွေထွက်ခဲ့ကြရပါတယ်ဒါပေမဲ့လည်းအများစုဟာသူတို့မျှော်လင့်ထားတဲ့ပုံမှန်ကောင်းမွန်တဲ့ဘဝဟာနောက်ဆုံးညစ်ပတ်တဲ့အလုပ်တွေအနေများတဲ့အလုပ်တွေနဲ့လေးပင်ပြီးအင်အားသုံးရတဲ့အလုပ်တွေထဲမှာပဲရောက်သွားကြရပါတယ်ကမန်းချီအားဖြင့်မြန်မာနိုင်ငံကကလေးဥယျာဉ်နှစ်သိန်းဟာထိုင်းနိုင်ငံတွင်မှမိခိုးနေထိုင်ကြရပါတယ်။သူတို့ရဲ့ဘဝတွေဟာအတော်ခက်ခဲကြမ်းတမ်းတဲ့ဘဝတွေပါ။ကလေးတော်များများဟာစိတ်ယုံလုံယုံတွေနဲ့လေယာဉ်လုပ်ငန်းတွေမှာအလုပ်လုပ်ကိုင်နေကြရပါတယ်။သူတို့တွေဟာအလုပ်ချိန်နာရီကြာရှည်စွာလုပ်နေကြရတာဖြစ်ပြီးဆိုးရွားတဲ့ဓာတ်ပစ္စည်းတွေနဲ့အသက်အန္တရာယ်ဆိုးရင်ရတဲ့လုပ်ငန်းခွင်အခြေအနေတွေအောက်မှာအလုပ်လုပ်ကိုင်ရကြပြီးထိုင်းနိုင်ငံရဲ့အလုပ်သမားဥပဒေအရဆိုရင်သူတို့တွေဟာသူတို့ရဲ့ရပ်ပိုင်ခွင့်တွေတိုက်ရိုက်အချိုးဖောက်ခံရတာဖြစ်ပါတယ်။မိဘတွေနဲ့ခွဲခွာရတဲ့ကလေးတွေဒါမှမဟုတ်မိဘတွေရဲ့ဆွန့်ပစ်မှုကိုခံရတဲ့ကလေးတွေအရဆိုရင်သူတို့ရဲ့ဘဝဟာတောင်စားခြင်းအမိုက်ကောက်ခြင်းဆော့လို့ရေးလုပ်တာနဲ့ထန်သမားဘဝတွေကိုရောက်ရှိသွားကြရတာဖြစ်ပါတယ်။လူလူရှုခံရတဲ့ကလေးတွေဆွန့်ပစ်ခံရတဲ့ကလေးတွေဒါမှမဟုတ်မိဘမဲ့ကလေးတွေဟာကုန်ကူးချင်းခံရမှုအန္တရာယ်တွေနဲ့ကြုံတွေ့နေရပါတယ်။မတ်ဘုတ်တင်ဆိုင်ရဲ့ဇာတ်တန်းတွေရရှိဖို့တကယ်မှုတွေဟာသူတို့ရဲ့ဘဝအတွက်အလွန်အမြန်ကြီးစေပါတယ်။မြန်မာနိုင်ငံကမတ်ဘုတ်တင်ဆိုင်ရဲ့ဇာတ်တန်းမရှိတဲ့ကလေးတွေနဲ့ထိုင်းနိုင်ငံမှာမတ်ဘုတ်တင်မှုမရှိတဲ့ရွှေပြောင်လို့သမားမိဘတွေကနေမွေးဖွားလာတဲ့ကလေးတွေရဲ့အခြေအနေဟာအကယ်အရေးကြီးတဲ့အရာတစ်ခုပါ။နေဆက်ကိုဖျက်ကျော်လာတဲ့ကလေးတော်များများဟာတရားဝင်စာရွက်စာတမ်းတွေမရှိကြပါဘူး။ဒီလိုကလေးမျိုးတွေတော်များများဟာနိုင်ငံမဲ့တွေအနေနဲ့သတ်မှတ်ခံထားကြရတာဖြစ်ပါတယ်။သူတို့တွေဟာထိုင်းနိုင်ငံထဲမှာပါခွင့်ရေးမှမရတဲ့အပြင်မြန်မာနိုင်ငံသားအဖြစ်လည်းအသိမှတ်ပြုမှုမခံရပါဘူး။ဥပဒေအရဆိုရင်သူတို့တွေဟာတည်ရှိခြင်းမရှိတဲ့လူတွေပါ။လွန်ခဲ့တဲ့10နှစ်ကျော်ကစားပြီးထိုင်းမြန်မာနယ်စပ်မင်းဆောင်မြို့မှာရှိတဲ့မေတော်ဆေးခန်းမှာရွှေ့ပြောင်းမိဘတွေကနေမွေးဖွားလာတဲ့ကလေးတွေအတွက်ဖော်မတန်တွေစတင်ထုတ်ပေးခဲ့ပါတယ်။ဒီစီးရင်တွေဟာတရားဝင်ဖော်မတန်မဟုတ်ပေမဲ့စာရွက်စာတမ်းမရှိတဲ့နိုင်ငံမဲ့ကလေးတွေဖြစ်မဲ့စာထိုင်းနိုင်ငံအတွင်းမှာနေထိုင်တဲ့မြန်မာနိုင်ငံသားတွေဖြစ်တစုံတရာအသိမှတ်ပြုခံရရှိဖို့ပထမခြေလှမ်းဖြစ်ပါတယ်။2011ခုနှစ်အတွင်းမေတော်ဆေးခန်းမှာဖြစ်ပြောင်းမိဘတွေကနေမွေးဖွားလာတဲ့ကလေးဦးရေ3000ကျော်ရှိခဲ့ပါတယ်ဟိုနိုင်ငံမဲ့ဆိုတော့ဟိုအမှတ်ပုံတွေမရှိဘူးနိုင်ငံမဲ့ဆိုတာဖြစ်ခြင်းအပြင်သူ့အနေနဲ့ကအချိန်မရွေးပေါ့နော်ဒီသူ့ရဲ့ပိုင်ဆိုင်မှုတွေဖြစ်စေသူ့ရဲ့အသက်အန္တရာယ်များဖြစ်စေသူ့ရဲ့လုံခြုံမှုပေါ့နော်ဘဝလုံခြုံမှုများဖြစ်စေဒါမှမဟုတ်သူ့ရဲ့အနာဂတ်အတွက်နော်ကြိုတင်ပြင်ဆင်မှုတွေမှာနော်ဒီမျှော်လင့်ချက်ပေါ့နော်မျှော်လင့်ချက်တွေသူတို့ရဲ့ဟိုကလေးတွေရဲ့စိတ်ပိုင်ဆိုင်ရာအရာပေါ့နော်လူငယ်တွေရဲ့စိတ်ပိုင်ဆိုင်ရာအရာမျှော်လင့်ချက်တွေပို့ပြီးတော့မဲ့သွားနိုင်လို့တခြားသောဒီဟိုအနိုင်ကျင့်ခံရမှုတွေလည်းပို့ပြီးတော့များလာမယ်ပေါ့နော်အထူးသဖြင့်တော့ဒီလိုလူအခွင့်အရေးချိုးဖောက်မှုခံရမယ်ဆိုလို့ရှိရင်တော့သူတို့ဒီမှာပို့ပြီးတော့ဒီတိုက်ရိုက်ပေါ့နော်တိုက်ရိုက်ဟိုထိခိုက်နေတာမှုတွေအများကြီးဖြစ်လာနိုင်တယ်ပေါ့2000ခုနှစ်မှာမေတော်ဆေးခန်းနဲ့အခြားသောလူထုအခြေပြုအဖွဲ့များမှကလေးခွင့်ရေးကာကွယ်စောင့်ရှောက်မှုကော်မတီမြန်မာနိုင်ငံ CPPCR ကိုကူညီဖွဲ့စည်းခဲ့ပါတယ်။အခုဆိုရင် CPPCR ကကလေးတွေအတွက်စာရွက်စာတမ်းမျိုးကိုထုတ်ပေးရရှိပါတယ်။နံပါတ်1မွေးမတန်းမြန်မာသို့မဟုတ်ထိုင်းဆေးရုံတွေကထုတ်ပေးတဲ့သားဖွားခြင်းထောက်ခံချက်ရှိတဲ့ကလေးတိုင်းနဲ့ CPPCR ကိုမွေးဖွားပြီး15ရက်အတွင်းအသိပေးတဲ့ကလေးတွေအတွက်
ကိုမှတ်တမ်းများကိုထုတ်ပေးပါတယ်။CPPCR ကိုမွေးဖွားပြီးဆက်ငါးရက်တွင်အသိပေးတဲ့ကလေးတွေတောင်းမဟုတ်ကာကွယ်ဆေးစာရွက်စာတမ်းနဲ့ကိုယ်ဝန်အချင်းမှတ်တမ်းတွေကိုလေးစင်ငါးရက်တွင်ပြနိုင်တဲ့ကလေးတွေအတွက်လည်းမွေးမှတ်တမ်းထုတ်ပေးပါတယ်။နေ့ကလေးမှတ်တမ်းထောက်ခံချက်တွေကိုဘာစာရွက်စာတမ်းတစ်စုံတရာမှမရှိတဲ့ကလေးတွေနဲ့အထက်ပေါ်ပြသောမွေးမှတ်တမ်းရရှိရန်လိုအပ်ချက်တွေန
ကရည်မှန်းချက်ကနိုင်ငံမဲ့မြန်မာနိုင်ငံသားကလေးတွေအတွက်တစုံတရာသောစာရွက်စာတမ်းတွေထုတ်ပြန်ခြင်းအပြင်မြန်မာအစိုးရမှနိုင်ငံသားအဖြစ်တရားဝင်အသိအမှတ်ပြုမှုရရှိဖို့အတွက်ဖြစ်ပါတယ်။2008ခုနှစ်ကစပြီးမတ်ဘုတ်တင်စေယုံစည်းကမ်းများတွင်မွေးဖွားသောဥပမာမဲဆောင်စေယုံကြီးတွင်အထောက်အထားလက်မှတ်မရှိသောရွှေ့ပြောင်းမိဘမှမွေးဖွားလာတဲ့ကလေးအလုံးထိုင်းနိုင်ငံမွေးဖွားခြင်းထောက်ခံချက်ကို15ရက်အတွင်းလျှောက်ထားနိုင်အောင်ပြုလုပ်ထားပါတယ်။အခြားသောကလေးများမေတော်စေတခံသို့မဟုတ်အင်တွင်မွေးဖွားပြီး15ရက်အတွင်းဖြစ်ပါကမွေးစင်းရရှိရန်ထိုင်းဆိုးရခရိုင်ရုံးနှင့်ပူပေါင်းပြီး၎င်းတို့မိသားစုအားလည်းကူညီဆောင်ရွက်ပေးနေပါတယ်။အဲဒါတို့တာရအာရမောတာတို့တာရအိုကျော်ရဒီမာရွာဘာအိုပြောလဲအိုလဝဟီဘတော့အိုလဖျားဘဘလောဒါမှမဘတ်ပြောဟောပြောလောဒါကကျိုးတော့အိုလပါနဲ့ကျိုးပါဒီဟာရေကနဲ့ဟာရေတောက်စီခွန်စီခွန်ကဘာဖြစ်ပါမလားပြောလဲစေရောတနင်္ခါရတဲ့ပြောတာပါမတဲ့ပြောတာပါယနေ့တလာမနီပေါတလာဖတာမအခြေအိုးရပါမနာတလစီခိနာရီမမဟာခနာရီမနာတလစီခိနာရီဘာလာတမဘာတလာမနီပေါယနေ့တကောအမီလဖဖာအိုးလဘွယ်ကလားဘာဝတဲ့ဝရန်နေဒီမူရနဲ့အမှုဒတော်ရအမြဥပ္ပခိုလေးမှာအဝလေးယူကျိုးတယ်အားထားလာလို့လာတယ်အရဒိုအလူဖြိုးဒီတော့ဝယ်နေမွေးစီပါဘတ်လုပ်ပြပါထချိုရတဲ့နေဒီတော့ဟာထားလာတယ်ဘတ်လုပ်ပြပါရင်မောဒီလေးဖြိုးကရေးဒီချာကားလေးကြီးထိုင်းဆိုရခရန်ယုံမထုတ်ပေးတဲ့မိဘွားချင်းထောက်ခံချက်တွေရရှိဖို့အတွက်အောက်ပါအချက်လက်တွေလိုအပ်ပါတယ်တဲ့မပေါ်တင်ထားသောစေယုံစေခန်းတွင်မွေးဖွားပါကထိုစေယုံစေခန်းမှသားဖွားခြင်းထောက်ခံချက်နှင့်မွေးဖွားခြင်းထောက်ခံချက်ကိုရရှိဖို့ကလေးမွေးဖွားပြီး15ရက်အတွင်းထိုင်းဆိုရခရံယုံတို့အကြောင်းကြားလျှောက်ထားရပါတယ်။မေတော်စေခန်းဒါမှမဟုတ်အိမ်ထိုင်းနိုင်ငံမှာမပေါ်တင်ထားသောစေယုံစေခန်းပြင်ပတွင်မွေးဖွားသောကလေးတွေအလုံးဟာရက်ရွာလူကြီးတွေရဲ့ထောက်ခံချက်ကိုလိုအပ်ပါတယ်။နံပါတ်3ကတော့ကလေးတူတယောက်က15ရက်အတွင်းတွားရောက်မွေးဖွားရင်းမပုံတင်ခြင်းမပြုလုပ်ဘူးဒါပေမဲ့အသက်16နှစ်အောက်ဆိုရင်ရှုပ်ထွေးတဲ့လုပ်ငန်းစဉ်တွေပြုလုပ်ပြီးမှမွေးဖွားခြင်းထောက်ခံချက်ကိုရရှိမှာဖြစ်ပါတယ်ရွှေပြောင်းလူထုနဲ့သူတို့ကလေးတွေအတွက်ဒီထောက်ခံချက်စာရွက်စာတမ်းတွေဟာအလွန်ကိုရေးကြီးပါတယ်ဒီလိုစာရွက်စာတမ်းတွေရှိခြင်းအပြင်ရွှေပြောင်းကလေးတွေဟာထိုင်းစာသင်ကျောင်းတွေမှာရေကူစွာပညာသင်ကြားနိုင်ပြီးထိုင်းနိုင်ငံအတွင်းတရားဝင်နေထိုင်မှုနဲ့အလုပ်လုပ်ခွင့်တွေကိုလည်းလျှောက်ထားနိုင်ကြပါတယ်။ထိုင်းနိုင်ငံရဲ့ policy ပြောင်းလဲမှုနောက်ပိုင်းကစားပြီး CPPCR ဟာအနာပိုင်းတွေနဲ့အနိကအလုပ်လုပ်က session အောက်ကလေးတွေအတွက်ထိုင်းနိုင်ငံမိဖွားမှုထောက်ခံစာရရှိနိုင်ဖို့အတွက်လှုပ်ဆောင်ပေးလည်းရှိပါတယ်။အမြဲထိုင်းနိုင်ငံမှာမွေးတဲ့ထိုင်းကျောင်းမနေရတဲ့ဆရာမတွေကစက်စင်ကောင်းတငယ်ချင်းတွေနဲ့အများကြီးထိုင်းကလေးပါသူတို့လည်းသမီးစံကလေးမျိုးပဲစက်စင်လာသူတို့နဲ့တူမျိုးပဲစက်စင်နဲ့မခွဲချအောင်ဘာမှပြပြမလို့လည်းဆက်ရပါမခံထားရဘူးကိုကကိုအိမ်မဟုတ်လို့မျိုးပဲပေါ့နော်တလဲတော့မျက်နှာစင်ထိုင်းနိုင်ငံစီးတဲ့ဆိုရင်ခွင့်ရစီးတယ်ဘယ်လိုလဲမစီးတယ်အဲ့လိုလက်မှတ်ကတော့ဒီကျောင်းသားစီကံလက်မှတ်ရှိတယ်အခုလက်ရှိကံနဲ့ကျောင်းသားစီကံနေဘယ်လိုမှငွေစင်းမဲ့ရှိတာပေါ့နော်အခုကျောင်းနေတဲ့အတွက်ကျောင်းကနေသူ့10နှစ်ခန့်လက်မှတ်ထောက်တာပြီပါအဲကမှဆရာမလုံးမလို့ထိုင်းကျောင်းမဆရာမလုံးဘူးဟောဒီလောက်နေနေခါพอแจ้งเกิดปุ๊บเนี่ยนะคะทางอำเภอหรือเทศบาลเนี่ยนะคะเขาก็จะให้เลข13หลักจะให้เลข13หลักนี่คือการเนาะนี้ดียังไง
แต่ก็คือเขาสามารถทำแบบ10ปีได้แล้วก็ถ้าเกิดเขาจะเรียนหนังสือนะคะก็ขออนุญาตได้ออกไปเรียนหนังสือได้นะคะขออนุญาตอย่างเช่นจบม.6 แล้วนะคะไปต่อปริญญาตรีนะคะเขาก็สามารถที่จะขออนุญาตใช้เวลา10ปีเนี่ยนะขออนุญาตที่อำเภอที่ทางอำเภอเนี่ยนะคะทางอำเภอก็จะอนุญาตให้เขาเรียนไปเรียนนะคะจนจบดีกรีเนี่ยอคุโลสายเวสายแดนไม่มีใครยินลูกกองรู้ดูเนี่ยก็จิตใจลงงานชิ้นนี้เนี่ยกองบนเพียงมุยังมีเท่าชิ้นไหนบีน้องสมาร์ทรู้หาไปร้องมาไม่ว่าในงานกูจะในบุคคลชีวิตของเขาบ้างในงานแม่พี่เจ้าหาเอ็มยี่จีรามาเลย